ဒီနေ့တော့ကျွန်တော်တို့ဒီဆိုင်သာဆေးရုံကြီးမှာပေါ့ဟိုဝင်းဆန်လာအညာထမင်းဝိုင်းရနေပြီးတော့သူကဟိုကိုခန့်လှူကျင်နေဆိုရင်တဲ့သူတို့စီစဉ်ပေးမယ်ပေါ့နော်အဲ့ဒါနဲ့လှူမယ်လို့ဟောဟိုသူတို့ကလည်းဒီဝင်းဆန်လာအညာထမင်းဝိုင်းရလည်းသူတို့ထမင်းနေဟင်းနေလှူပေးတယ်ကျွန်တော်တို့ကလည်းဒီဆေးရုံနဲ့ပတ်သက်တဲ့ဟိုဆေးရုံတို့ဖဏတ်တို့လက်တန်ဆေးရုံတို့စက်ပြာတို့အဲ့တော့ပြီးတော့ဟိုတခြားဒီဟိုမုတ်တို့ဟိုကယ်ဆီယမ်ခွေကာတို့เนาะလူနာတယောက်ကိုဟိုငွေကြေးပေါ့เนาะတယောက်ချင်းစီလဲအဲ့လိုအခွဲတယောက်ဝေခဲ့တာရှိပါတယ်လူနာပထမဗတင်းရောက်စားလဲတော့မသိဘူးအခုလုတ်လာတယ်ဒီမှာလူနာအရန်အဲ့လိုကြီးအများကြီးရှိမဲ့လို့တော့မသိလိုက်ဘူးเนาะမသိလိုက်ဘူးဆိုတော့ပစ္စည်းအမျိုးတစ်မျိုးဟိုပါပေါ့တရားကျော်စီပေါ့ဟိုကျွန်တော်တို့ဒီစီစဉ်ခဲ့တာပေါ့စီစဉ်ခဲ့တာဒီအနတ်တို့ဒီကျွန်တဲ့လက်တန်စီးပဲဖြစ်ဖြစ်မုတ်တွေပဲဖြစ်ဖြစ်ကယ်ဆယ်ခွေကာပဲဖြစ်ဖြစ်ဒီဟိုထမင်းတွေပဲဖြစ်ဖြစ်ဟင်းတွေပဲဖြစ်ဖြစ်ချာဒီပစ္စည်းစအားလုံးကိုအရောက်တရာကြောစားကျွန်တော်တို့စီစဉ်ခဲ့တာပေါ့ဒါပေမဲ့ဒီမှာကတော့တော်တော်များပါပဲညာတော့ကျွန်တော်လည်းမျှဝေပြီးတော့လှူလိုက်တာပေါ့နော်ဟိုတခါမှလည်းမရောက်ဘူးအခုတော့တိသွားပါပြီရွေးတာတော့ပထမတော့ဒီဟိုမန္တလေးပြည်သူစေဦးမှာလည်းတခါလှူခဲ့ဘူးတယ်ဝေပါကြီးလည်းလှူခဲ့ဘူးတယ်ဒီတော့တခါမှရောက်လည်းမရောက်ဘူးလှူလည်းမလှူဘူးပေါ့အဲဒါကြောင့်ခါလှူတာပါကျွန်တော်တို့ကတော့တက်နိုင်သလောက်ဟိုကိုနိုင်တော့ပေါ့နိုင်တော့အားလေးနဲ့ဟိုအခက်ခဲဖြစ်တဲ့နေရာစုံအောင်တော့ဟိုလှူပါတယ်နော်ဟိုစောင်းနေအစင်မပြေတဲ့မိသားစုတွေလည်းအတွင်းလည်းဟိုလှူပါတယ်ဆေးဦးစည်းကန်းတွေလည်းဟိုလှူပါတယ်ဒီဘက်ကအကြောင်းပေါ့နော်ဖုန်းတော်ကြီးတွေပြည်နယ်ကြီးအကြောင်းတွေခက်ခဲဖြစ်လည်းလှူပါတယ်နော်ဟိုအထူးတလဲကြီးတော့ဒီဆေးဦးကြီးရဲ့လို့တော့မဟုတ်ပါဘူးနော်ဟိုတကယ်ဟိုဆေးဦးစည်းကန်းဆိုတာလည်းအခုချိန်မှာတော့တကယ်ဟိုဒါကျွန်တော်တို့ရဲ့ရှေ့မှာမမမရက်တည်ပြီးတော့တို့ပင်ပန်းခံပြီးတော့ဒါတို့ကြက်နဲ့ခံနေကြတဲ့ဒါဝန်ထမ်းတွေပေါ့နော်ဒါဆေးဝကြီးနေတော့ကဒါဆရာဝန်တွေရှိမယ်ဟိုသူနာပြုတွေရှိမယ်ကျမိုက်ဝန်ထမ်းတွေရှိမယ်ဒါတနင်္ဂနွေလုံးမှာရှိတဲ့ဆေးဝမှာရှိတဲ့ဒါကျမိုက်ဝန်ထမ်းတွေအားလုံးကလည်းတကယ်ကိုဒါကျွန်တော်တို့ဒေသအတူယူစံပြထဲတဲ့ပုံစံတွေပါဒါတော့ကျွန်တော်တို့လည်းနိုင်တော့ပေါ့နိုင်တော့လေးလာပြီးတော့ကျွန်တော်တို့ဘက်ကလည်းဝင်းရံပြေးတာပါသူများအလှူများတာနဲ့တော့ကျွန်တော်ဘာမှမဝေးပန်လို့ပါဘူးသူလည်းသူနိုင်တော့အားနဲ့လှူတာပေါ့နော်ဒါပေမဲ့လှူတာနည်းနည်းမီဒီယာများများဆိုတာကကောင်းပါလေကျွန်တော်အနေနဲ့တော့ဘာကြောင့်လဲဆိုတော့သူလူနိုင်တော့လှူတယ်ဒါပေမဲ့မီဒီယာကမီဒီယာတစ်ခုတည်းရိုက်မယ်ဆိုတာမီဒီယာဆယ်ခုလောက်ရိုက်တဲ့ခါကျတော့တနင်္ဂနွေတိုင်းတာနဲ့အားလုံး public ကသိသွားတဲ့ခါကျတော့ဒီဆေးရုံကိုဟာဒီဆေးရုံမှာဘာတွေလိုတယ်ဘာခက်ခဲရှိတယ်ဆိုတော့သိသွားတာပေါ့ကျိုးစိုးပါလေဒါမျိုးကတော့ဒါမီဒီယာကတော့ကျွန်တော်တို့အတွက်ကအရေးကြီးတယ်လို့ခုနဆေးရုံကြီးဆရာကြီးပြောသွားတယ်နော်ဆရာကြီးဒေါက်တာဆန်းလွင်ကြီးလည်းပြောသွားတယ်မီဒီယာကိုလည်းသူတို့ဟိုကျိုးစိုးပါတယ်သူတချို့တွေတိတ်ရိုက်မခံဘူးဒါပေမဲ့ဒီကလူလူလာလာနဲ့ရိုက်ခံပြီးတော့တေးသေးချာချာစိတ်ရှည်လက်ရှည်နဲ့ကိုရှင်းပြတယ်ဒါဒီဆရာကြီးဒီဆရာဝန်ဒီဆေးရုံကြီးအတွက်လည်းမဟုတ်ဘူးဒီဆေးရုံမှာဆေးကုနေတဲ့ဒီဆရာဝန်တွေတမားတော်တွေအတွက်လည်းမဟုတ်ဘူးဒါဒီဆေးဝန်လာရောက်ဆေးကုသမဲ့လူနာတွေအတွက်နိုင်ငံတော်ကလည်းပံ့ပိုးမှုရှိတယ်လို့ဟိုပြည့်စုံအောင်တော့အရင် perfect ပြောင်းမပြည့်ဟိုပံ့ပိုးနိုင်ဘူးပေါ့ဒါလည်းဟိုအလှူရှင်တွေကလည်းတပတ်တလန်းလာပြီးတော့လှူနိုင်အောင်ဆရာကြီးကလည်းဆရာကြီးတွေကျွန်တော်တို့ဒီဟိုဒပိုင်းတိုင်းဟိုတူတဲ့သူတွေကဒါမီဒီယာကိုကျွန်တော်အကူရတာပေါ့ဟောပါတာကတော့ကျွန်တော်တို့ဒီဟိုလက်လက်မီတော့ပေါ့နော်တချို့ကြတော့လည်းခီးလွန်နေရတချို့ကြတော့လည်းဒီ covid ကာလမှာအပြင်မထွက်တာတွေရှိပါတယ်နော်ဒီနေ့ကတော့ကျွန်တော်ရှိမယ်အောင်ရည်ချမ်းရှိမယ်အဲဟိုရွှေသမီးရှိမယ်ရန်နာဘိုးရှိမယ်ဖြူသွေးရှိမယ်နောက်ရွှေပစုံကမိတ်ဆွေပါတယ်နောက်ဒီဟိုအေဝမ်ရွှေဆိုင်ရပေါ့နော်ဒီမခင်မှာဝင်သူပင်တိုင်းအထူးရှင်တွေလည်းပါပါတယ်နောက်တချို့ဟိုဟာတွေလည်းဟိုအီချွန်တို့အီမွန်တို့လည်းပါပါတယ်နောက် DJ တီးတဲ့ KNDK တို့လည်းပါပါတယ်အဲကျွန်တော်တို့ဒီနေ့လူတဲ့အလူကလည်းဟိုအများကြီးတော့မလူနိုင်ပေမဲ့ကိုတက်နေတော့ကျွန်တော်တို့လည်းဟိုဒီမှာလာပြီးတော့ပံ့ပိုးတာပါနော်ဟိုပရိသတ်ကြီးလည်းတာဓုခေါ်ဆိုနိုင်ပါစေပရိသတ်ကြီးလည်းဒီနေရာကိုတိသွားရင်လေတပိုင်းတနိုင်လေးလာရောက်ပြီးတော့ဒီဆေးရုံကိုလာပြီးတော့တူပေးပါလို့မြေတားခံချင်ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာ